KNU မြို့သားစီယုံ KNU တောင်ကိုခိုင်တပ်မှနှင်နေမီနဲ့ KNU တထုံခိုင်တပ်မှတင်နေမီလောက်ခံပြည်ရင်မျိုးသားကာကွယ်ရေးအဖွဲ့ KNDO တရင်ဌာနချုပ်တွေကသူတို့ဒေသထဲမှာရှိနေတဲ့စစ်ကောင်စီတပ်စခန်းတွေစုခွာပေးဖို့အတိပေးစာတွေထုတ်ပြန်ထားပါတယ်။တပ်မှနှင်နေမီတဲကကြီးချောင်းစစ်စခန်းနဲ့48မိုင်6ဒီစစ်စခန်းတွေကို15ရက်အတွင်းစုခွာပေးဖို့ KNDO တရင်လေးကစာထုတ်ပြန်ခဲ့တာပါ။တပ်မတင်နေမီတဲက 4K စစ်စခန်းနဲ့ဝင်းတာပန်စစ်စခန်းတွေကိုလည်းဧပြီလ23ရက်နောက်ဆုံးထားပြီးစုခွာပေးဖို့စာထုတ်ထားပေမဲ့စုံမပေးတဲ့အတွက်စီရေးရရည်ယူသွားမယ်လို့ KNU တပ်မတင်တရင်နဲ့ဌာနချုပ်ရဲ့ပြောခွင့်ရစောခန့်မြင့်ကပြောပါတယ်အခုကျွန်တော်နေနေမှာအခုရှိနေတဲ့စစ်စခန်းတွေပေါ့လေဒီလိုဒီမှာအချိန်ဆက်ရူရောချိန်ဆက်နေတာလည်းကျွန်တော်တို့ဒေသကလေးလည်းကျိုးရှိသွားရေးလာရေးအစပေါ်လေးအလုပ်လုပ်ငန်းကငါးစားအားလုံးရှိနေပြတဲ့ကကြတော့ကျန်လေးချင်းရောလို့ဖြစ်နေတယ်ဗျာဒေသကပြည်သူတွေရဲ့စောင်းဝင်ရေးအစပေါ်လေးသူတို့သွားတာလည်းဒီတောင်ရတဲ့သွားလည်းမလို့ပါလည်းမလို့ဆိုလုပ်ငန်းကိုသွားဖို့လည်းသူတို့ကစမ်းရှိတာလို့ပြောချင်တာလေးရှိတဲ့ကကြတော့ဒီဒေသကပြည်သူတွေအစကျွန်တော်နားထောင်လို့ဒီကမရှိသေးတော့ဘူးလို့ကျွန်တော်ကKNU ရဲ့ KNU ရဲ့ရည်မှန်းချက်ကလည်း KNU ထိချုပ်နေမိတွေမှာစစ်ကောင်စီတပ်စခန်းတွေမရှိတော့ဘူးလို့သတ်မှတ်ထားတဲ့အတွက်ထွက်သွားဖို့မြစ်တာရက်ခံထားတာဖြစ်တယ်လို့စောခန့်မြင့်ကပြောပါတယ် KNU တပ်မှတင်နေမိတဲ့ကတပ်စခန်းတွေစုခွာလို့ရအောင်စုခွာမဲ့လမ်းကြောင်းလဲ KNU ဘက်ကဖွင့်ပေးထားပြီးမယ်လက်ရှိမှာတိုက်ပွဲတွေဆက်ဖြစ်နေပြီးစစ်တပ်ဘက်ကလက်နက်ကြီးတွေနဲ့ပါပစ်ခတ်နေတယ်လို့ဆိုပါတယ်စစ်ကောင်စီတပ်တွေဟာတနိုင်ငံလုံးမှာတိုင်းရင်းသားပြည်သူလူထုအပေါ်မှာဖမ်းဆီးတပ်ဖြတ်ညှဉ်းပန်းနှိပ်စက်တာလူသားမဆန်တဲ့ကိစ္စတွေလှုပ်ဆောင်နေတာကြောင့်သူတို့ထိ ंछ ုံနေမိတွေမှာနေထိုင်ခွင့်မပြုတော့ဘူးလို့ KNU ဘက်ကပြောပါတယ်။ KNU ထိ ंछ ုံနေမိတွေမှာကော်တူးလေးအုပ်ချုပ်ရေးစတင်တော့မှမို့စစ်ကောင်စီရဲ့တပ်စခန်းတွေထွက်ခွာဖို့တတိပေးနေတာလို့ KNU တပ်မှ9ရဲ့ပြောရေးဆိုခွင့်ရှိသူဘရိုမန်းမန်းကပြောပါတယ်။ဒီတစ်ခုမြင်နေမှာကပါဘူးပေါ့နော်ကျွန်တော်တို့ဒီအုပ်ချုပ်ရေးနိုင်ငံရေးပြည်နယ်တိဆောက်ရေးဟာဆိုတော့ကျွန်တော်ပြောချက်နိုင်ဆုံးဒီအထူးကအနေနိုင်တည်းများအနေနိုင်ဆုံးစေရေးရဆောင်ရွက်ပြီးဆိုတော့အထူးကရဆောင်ကတော့ရှိလာပြီဒါနှစ်ဖက်တုံးပေါ့အနေနိုင်ကအနေနိုင်ဆိုတော့ကျွန်တော်တို့ချိုးတင်ပြီးတော့မှဘယ်လိုပြောမလဲပေါ့တော့ဒီဆိုဆက်ကွာပြေးဖို့ပေါ့နော်ဒီရသတန်ပြေးတယ်လို့လည်းပြောလို့လည်းရတယ်ပေါ့နော်အဲ့ဒါကတော့ကျွန်တော်တို့ကဒါအရင်ဆုံးဆောင်ရွက်တာဖြစ်ပါတယ်ပေါ့နော်အကြောင်းမို့ဒီရဲ့နောက်ပိုင်းမှာဆက်စပ်ကကျွန်တော်စီရေးစီမံနေတဲ့စီရေးဆောင်ရွက်မှုတွေကတော့ဒါကတော့ဆောင်ရွက်သွားမှာဖြစ်ပါတယ်။တက်မဟာငါးနေမြေဖာပွန်ကရင်တဲကဌာနဆိုင်ရာဝန်ထမ်းတွေအားလုံးထွက်နေပြီလို့တောင်ပြောလို့ရတဲ့အဆင့်ရောက်နေပြီလို့ဘရိုမန်းမန်းကဆိုပါတယ်။စစ်ကောင်စီတက်ကလည်းဖာပွန်မြို့ထဲအထိလက်နက်ကြီးနဲ့ချင်းချောက်ပစ်ခတ်တာတွေလှုပ်လာတာကြောင့်ဖာပွန်မြို့ထဲကဒေသခံ၃ပုံ၂ပုံဟာမြို့ကိုစွန့်ခွာနေရပြီးKNU နေမြေတဲ့ရောက်လာသူတွေကတော့လိုအပ်တဲ့ကူညီထောက်ပံ့မှုတွေလုပ်ပေးထားတယ်လို့ဆိုပါတယ်။စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းစစ်အာဏာသိမ်းမှုကိုလက်မခံကြောင်း KNU ကထုတ်ပြန်ကြေညာပြီးတဲ့နောက်တပ်မဟာ1တထုံခရိုင်၊တပ်မဟာ2တောင်ကူခရိုင်၊တပ်မဟာ3ညောင်လေးပင်ခရိုင်၊တပ်မဟာ4ဒဝဲခရိုင်၊တပ်မဟာ5ဖောက်ပုံခရိုင်၊တပ်မဟာ6ဒူပလာယာခရိုင်၊တပ်မဟာ9ဖန်ခရိုင်တို့မှာ KNU နဲ့စစ်ကောင်စီတပ်ဖွဲ့တွေကြားတိုက်ပွဲတွေဖြစ်ပွားခဲ့တာပါ။စစ်ကောင်စီတပ်ဖက်ကလည်းလေချောင်းကရောမြေပြင်ကပါလက်နက်ကြီးတွေနဲ့ပြင်းပြင်းထန်ထန်တိုက်ခိုက်နေပါတယ်။ပြီးခဲ့တဲ့မတ်လတလထဲမှာတင်စစ်တပ်နဲ့ KNU ပူးပေါင်းတပ်ဖွဲ့တွေကြားမှာတိုက်ပွဲပေါင်း900ကျော်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က429ဦးသေဆုံးပြီး260ဦးထိခိုက်ဒဏ်ရာရရှိခဲ့တဲ့အကြောင်း KNU နဲ့ပူးပေါင်းတပ်ဖွဲ့တွေဘက်က22ဦးသေဆုံးပြီး35ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကသတင်းထုတ်ပြန်ထားပါတယ်။မြဝတီခရိုင်ကလက်ကကိုမြို့တင်မှာလဲဒီကနေ့ဒီဇင်ဘာလ15ရက်နေ့မှာစစ်ကောင်စီတပ်တွေနဲ့ KNU ပူးပေါင်းတပ်ဖွဲ့တွေကြားတိုက်ပွဲတွေဖြစ်ခဲ့ပါတယ်။အဲဒီတိုက်ပွဲတွေကြောင့်တိမ်းရှောင်နေရတဲ့ဝေါ်လီမျိုးကြီးကဝေါ်လီဒေသခံတွေဟာနေရာဆွတ်ခွာခဲ့ရတာလေးလရှိနေပြီးစစ်ဘေးဒုက္ခသည်စခန်းမှာခိုလုံနေရတော့မယ်လို့ဒုက္ခသည်နော်အေဝါကပြောပါတယ်။စစ်ကောင်စီတပ်စုတွေကတော့ဘယ်လိုပြောမလဲအလုံးမရှိတော့လဲအဖြစ်အပျက်အဲ့ဒါတခုရှိတယ်။အခုကျတော့အလူစီကမြတ်သားဖြစ်မျိုးချဘူးတော်စီစီပေးတယ်စိုက်တော်ကြီးတက်လို့စီစီပေးတယ်လုံလောက်မှုတော့မရှိဘူးနော်အဲဒါမဲ့တော့ဟိုရန်နာရရန်နာဝင်ရတော့နေနိုင်စမ်းနိုင်တဲ့အချိန်တော့ရှိတယ်ပေါ့နော်ကျွန်တော်တို့ဆွေးနွေးကြတာကတော့ဒီအဲဒီနေ့လာတဲ့
ငါပြည့်တဲ့တစ်ခုပဲကျွန်တော်သိနေရတယ်။ဒီဒေသမှာစစ်ဘေးဒုက္ခသည်စခန်း9ခုလောက်ရှိနေပြီးသူတို့နေထိုင်တဲ့စခန်းမှာတော့အိမ်အောင်စု140ခုကလူ669ဦးနေထိုင်နေရတယ်လို့ပြောပါတယ်။သူတို့မြောက်ဝီခရိုင်တစ်ခုလုံးမှာနေရွှန့်ခွာနေရတဲ့ဒေသခံ1000ချော်တိရှိနေပါတယ်။စစ်ကောင်းဆောင်ကငြင်းငြင်းရင်ကန့်လန့်နေပေမဲ့ကရင်ဒေသမှာတိုက်ပွဲတွေပိုပြီးပြင်းထန်လာမဲ့အခြေအနေတွေရှိနေတယ်လို့နိုင်ငံရေးလေလာသုံးသပ်သူဦးတန်းစိုးနိုင်ကပြောပါတယ်။ကရင်မြို့မှာရှိနေတဲ့တပ်မဟာ9ခုကရင်မြို့တပ်ဖွဲ့အဲ့ဒါတွေအားလုံးနဲ့နေရာသီးသီးမှာနေတိုင်းပြင်းထန်တဲ့တိုက်ပွဲတွေဖြစ်နေတယ်။ဘုရားမူကြီးမင်းအောင်လည်းငញ្ញန်ရဲ့ပြည့်ဆွေးနွေးရအောင်ခိတ်ခေါ်ကမ်းလှမ်းမှုသူကိုယ်တိုင်လုပ်လိုက်ရုံနဲ့တော့ပြဿနာကြီးလည်းမပေါ်နိုင်ပါဘူး။ချစ်တဲ့မြန်မာနိုင်ငံကြီးကထွက်ခွာပြီးမယ်ဆိုရင်သဘောထားမရမချစ်ချက်တိုင်းပေါ့မယ်ဆိုရင်ခေါ်ရှိပါလေ။ကျင်းယူတည်တာမှာတိုက်ပွဲကြီးဆက်ပြင်းထန်ပြီးသီသာထင်ရှားတဲ့ញញန်ရဲ့ဒီပွင့်ဖြစ်ပေါ်မလာနိုင်ဘူးလို့ကျွန်တော်ယူဆပါတယ်။ကရင်ဒေသမှာတိုက်ပွဲကြီးပြင်းထန်နေတာနဲ့ပတ်သက်ပြီးစစ်တပ်ရဲ့သဘောထားကိုသိနိုင်ဖို့စစ်ကောင်စီပြောခွင့်ရဘူဂျိုဇော်မင်းတို့ကို RFA ကဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပြီးမယ်အကြောင်းမပြန်ပါဘူးခင်ဗျာကျွန်တော်ရဲစီသူကပါဒီသတင်းကိုအမေရိကန်ပြည်သူဝါရှင်တန် DC မြို့တော်ကနေတင်ဆက်ပေးခဲ့တာပါ